ာမျိုးလင့်ချင်အတန်းတွေအစီအစဉ်မှာလေးလိုင်းနံတောတရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ရှင်တောတရှင်များရှင်ခရစ်တက္ကီ2023ခုနှစ်ဧပြီလ4ရက်မြန်မာတက္ကီ1384ခုနှစ်တပေါင်းလဆုတ်9ရက်ကြာသပတေးနေ့မျိုးလင့်ချင်အတန်းမြန်မာအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်အစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653တုံညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တောတာရှင်များရှင်ဒီကနေ့ကြာသပတေးနေ့မှာထုတ်လွှင့်မယ့်အစီအစဉ်များကတော့ရှင်နှစ်အတွက်မင်္ဂလာမိုးပဝန်းကျင်အကြောင်းသိကောင်းစရာစာဖတ်သူကန္တာတို့ဖြစ်ပါတယ်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါတယ်ရှင်အတနောဤလက်ကိုင်းဆွေရွေလံပြသူတောတာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည့်ရဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ဘာဝရဘုရားသခင်ကိုမိတ်ဆက်ပေးပါရစေဒီနေ့တောတာရှင်တို့အတွက်ခွန်အားယူရာတမန်ကျမ်းစာတော့ယာဇဝင်တတ္တယဆောင်အခန်းကြီး19အငယ်7ဖြစ်ပါတယ်မြေလုတ်ချင်းနောက်မှာမီးရှိ၏တို့ရာတွင်ဘာဝရဘုရားသည်မီး၌လည်းရှိတော်မမူမီးနောက်မှာဖြင်းညင်းသောအတန်ရှိ၏ပရောဖက်ကြီးအေလိယာကရမေလတောင်ပေါ်မှာသူမိုးရွာဖို့အတွက်ဆုတောင်းခဲ့ပါတယ်သူ့ရဲ့ယုံကြည်ခြင်းကဘလောက်ကြီးကျယ်သလဲဆိုတာဒါစမ်းသပ်ခံရတာပါသူစိတ်အားကြီးစွာနဲ့6ကြိမ်လောက်ဆုတောင်းခဲ့ရပါပြီတောင်းလျှောက်တဲ့အတန်ကိုဘုရားသခင်နားညောင်းလဲခဏနဲ့နဲ့လေးမှမတွေ့ရပါဘူးဒါပေမဲ့သူ့ရဲ့ယုံကြည်ခြင်းကယိုင်မလဲသွားပါဘူးဇဝေဇဝါလည်းမဖြစ်ပါဘူးဘယ်တော့ခါမှလည်းအလျှော့မပေးတဲ့ကြောင့်သူ့ရဲ့လုံလဝရိယအကျိုးကသူခံစားခဲ့ရပါတယ်6ကြိမ်လဲလွန်ရော9ကြိမ်မြောက်ဆုတောင်းခြင်းမှာအဖြေရရှိခဲ့ပါတော့တယ်တောတာရှင်တို့ခင်ဗျာကျွန်တော်ယုံကြည်အားကိုးရတဲ့ထာဝရဘုရားသခင်ဟာကျွန်တော်ရဲ့တောင်းလျှောက်တံကိုမကြားနိုင်လောက်နားမပင်းပါဘူးကျွန်တော်ကသာကိုရောရှင်နှုတ်ကပတ်တော်ကိုလေးစားလို့ဒီနှုတ်ကပတ်တော်အတိုင်းတမန်ကျမ်းစာအတိုင်းကျင့်သုံးအသက်ရှင်သွားတဲ့အခါကျွန်တော်ရဲ့ယုံကြည်ခြင်းကိုဘုရားသခင်ကိုရောမြတ်ကကျွန်တော်အတွက်ပုံပြုတ်ပေးပါလိမ့်မယ်ကျွန်တော်ထာဝရဘုရားသခင်ကိုမျှော်လင့်ယုံကြည်တော့ကြောင့်ကျွန်တော်တို့မှာခွန်အားတက်တည်ရရှိလာပါလိမ့်မယ်။နောက်သောအခါမှာသာရဖျားခင်ဟာအေလိယာကိုဟောရာတောင်ပေါ်မှာဖြင်းညင်းသောအတန်နဲ့လေပြေလေကလေးနောက်မှာကိုယောင်ကိုထင်ရှားပြသခဲ့ပါတယ်။သောတာရှင်တို့ခင်ဗျာလူဟာအထူးအရေးကြီးတဲ့အမှုတော်ဆောင်ရွက်တဲ့အညာမှာအောင်မြင်ဖို့ရဲစွမ်းတက်တည်နဲ့ပြေဝခဲ့ရင်ဖျားသခင်ကကျွန်တော်တို့အစင်မပြတ်ကြည်ရှုဆက်သွယ်ပြုလို့နေပါလိမ့်မယ်။ကျွန်တော်တို့သာဖျားသခင်ကိုအားကိုးဖို့ပြက်ခွက်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ယုံကြည်ခြင်းစံတတ်တဲ့အချိန်မှာကျွန်တော်တို့ယုံကြည်ခြင်းအားနဲ့တဲ့အတဲ့ကြောင့်တတ်တိမဲ့ဖြစ်သွားပါလိမ့်မယ်။သာဝရဘုရားသခင်အမှုတော်ကိုကျွန်တော်အထက်ကနေတကူအစွမ်းတတ်တိနဲ့လှုပ်ဆောင်လို့ပြီးမြောက်ခဲ့ပါတော့လဲပဲ။ကျွန်တော်တို့ကဒီအနိုင်မဲ့တကူရှင်ဘုရားသခင်ကိုဆက်လက်လို့အားကိုးယုံကြည်ဖို့ပြက်ကွက်နေမယ်ဆိုလို့ရှိရင်တော့ဒီအခက်ခဲတွေကိုကျွန်တော်တို့ရင်ဆိုင်ရပါလိမ့်မယ်။ဒီအခက်ခဲတွေကြားမှာကျွန်တော်ကြာဆုံးရပါလိမ့်မယ်။ဒါကြောင့်မို့ကျွန်တော်တို့ဟာဘုရားသခင်ရဲ့ဖြင်းညင်းတဲ့အတန်ကိုတူတူလေးနဲ့ပြောနေတဲ့အတန်ကိုနားထောင်လို့အလိုလိုမပြတ်ရဲဝံ့စွာလိုက်လျှောက်ပါကဖျားသခင်ပေးတော်မူတဲ့ဂရုတော်မြတ်ကိုဖျားသခင်နဲ့အတူကျွန်တော်ဝမ်းမြောက်စွာခံစားရမှာဖြစ်ပါကြောင်းတောတာရှင်တို့ကိုတိုက်တွန်းအားပေးပါရစေတောတာရှင်အရောက်စီတိုင်းပေါ်မှာအောင်မြင်နိုင်သောကောင်းကြီးမင်္ဂလာအဖျားဖျားတုံလောင်းရရရှိပါစေအာမင်တောတာခင်သည်
คับเปียวมวยโลนูเปียวซินเลมาเซชวนลันจินชีโลนูเปียวซินเลมาเซชวนลันจินชีโลโกโลชีโดลันนิโกญันญาโดลันโดไลโดโกโลซอมโบเปียชิซิจอยเวติงโกปิเปเลนิฮูอามีลาโมเดชูกาရှင်မိတ်ဆွေတို့ရေလူတရိတ်ဆန်တက်ရှိတဲ့တဘာတွေဟာပတ်ဝန်းကျင်နဲ့ကင်းကွာနေလို့မရပါဘူးမိမိတို့ပတ်ဝန်းကျင်ကိုမိမိတို့ပိုင်ဆိုင်နေကြပါပြီကျမတို့ရဲ့ပတ်ဝန်းကျင်ထိမ့်သိမ်းရေးဆောင်ရွက်မှုမှာလူတိုင်းပါဝင်ခွင့်ရနေကြပါပြီဒါဆိုရင်ပတ်ဝန်းကျင်ရဲ့ဖြစ်ပျက်နေမှုတွေပြောင်းလဲနေမှုတွေကိုလူတိုင်းဂရုပြုဖို့လိုအပ်နေပြီလေဘာတွေပြောင်းလဲနေသလဲဘာတွေဖြစ်ပျက်နေပြီလဲဘာတွေလိုအပ်နေပြီလဲဘာတွေပြုလုပ်သင့်ကြသလဲဆိုတဲ့အချက်တွေကိုသတိပြုလှုပ်ဆောင်ကြရမှာဖြစ်ပါတယ်ဒီနေ့လဲပတ်ဝန်းကျင်အကြောင်းသိကောင်းစရာအချက်မှာပတ်ဝန်းကျင်အကြောင်းဘယ်လောက်စိတ်ဝင်စားစရာကောင်းသလဲဆိုတာနားထောင်ကြရအောင်နော်ဗောတရှင်မိတ်ဆွေပေါင်းတို့ရှင်ကျမတို့ရဲ့ပတ်ဝန်းကျင်ပြောင်းလဲမှုတွေကိုသတိထားမိကြပါရဲ့လားကျမတို့ပတ်ဝန်းကျင်ဘယ်လိုပြောင်းလဲနေပြီဘယ်လိုဝိုင်းဝန်းပြုပြင်သင့်တယ်လဲဆိုတာလေ့လာကြရအောင်သောတတ်ရှင်မိတ်ဆွေပေါင်းတို့ရှင်နိုင်ငံတကာမှာတစ်နှစ်တစ်ခြားကြီးမားကျယ်ပြန့်လာတဲ့အမိုက်ပြဿနာကိုလေ့လာဆန်းစစ်ကြမယ်ဆိုရင်အမိုက်တွေထဲမှာပလတ်စတစ်ကျွတ်ကျွတ်အဲ့ရဲ့အမိုက်ပြဿနာဟာပိုပြီးကြီးမားကျယ်ပြန့်နေပါတယ်ဒီလိုကြီးမားကျယ်ပြန့်လာတဲ့အမိုက်ပြဿနာကိုနိုင်ငံတကာက 3R ဆိုတဲ့နည်းနဲ့ဝိုင်းဝန်းဖြည့်ဆင်းသွားကြဖို့သဘောတူထားပါတယ်ရှင်။ပလတ်စတစ်ကျွတ်ကျွတ်အိတ်တွေကိုလျှော့သုံးပါ reduce ပြန်သုံးပါပြန်လည်ပြုပြင်တဲ့နည်းပညာရပ်ကိုအသုံးချပါဆိုတော့ 3R ပဲဖြစ်ပါတယ်။ငွေရေးကြေးရေးဖူလုံပြီးနည်းပညာရှေ့ရောက်နေတဲ့တချို့နိုင်ငံတွေမှာပလတ်စတစ်ကျွတ်ကျွတ်အိတ်ကိုဇီဝနည်းပညာအခြေခံတဲ့လူကိုအန္တရာယ်ပေးမှုနည်းခြင်းမြေမှာဆွေးမြေလွယ်ခြင်းနည်းတို့ကိုစမ်းသပ်အောင်မြင်တွေ့ရှိနေပါပြီ။
ถ้าบีเมียมีอาตุนายเอาสีว่าพี่ทั่วโลกจะยิ่งมีมาดีเด็ดด้วยจ้าและเงี้ยลุงเนมุอัตไต้หวันมาตรีอาร์กูเบ้และสิงคันต้องส่งนี่จ้าเซบ้าอะคู่โลนายกันด้วยกันสิงคูวัยวันลูกส่งนี่เรนี่ยามาพ่อพี่บีนายกันด้วยเนี่ยมาพ่อพี่เดียร์นายกันด้วยจ้ามามาดูนี่เบ้กวยพี่นี่เรเชกูตรีทามีจ้าบุลูอับบาร์เรอนาวนายกันจีด้วยมาพลาสติกขวดจุจุไอ้ด้วยกูอปูแทบีมาต้องจ้าบาบูอปูด้วยกูตะขาต้องสักกูขวดตะขาต้องสักกูขวดบูด้วยเนี่ยแทบต้องเลยชี้จ้าบาร์เลยมีมานายกันอปาวีมาพ่อพี่เดียร์นายกันด้วยมาโรปูปูลองลองละเพยีหินจูมองหินกายีอาซาซาด้วยกูพลาสติกจุจุไอ้แทได้ใหญ่แทต้องมีโรซาตาวนีรากูด้วยชีบาร์เลยข้าวซวยทำเมบ่าวดำบ่าวอปูด้วยกูพ่อบูด้วยเนี่ยเตยอยู่ซาตาวนีราเลยด้วยเสียบาร์เลยอำมาโรปูลุ่นเนี่ยซาซาด้วยกูได้ใหญ่พลาสติกจุจุไอ้ด้วยพ่อกวดด้วยเทเทระฮะอาซูซงอันเดียจีมาซงพี่นายมาเลยอปูเนี่ยพลาสติกมาป่าวินเนี่ยทารุปิสีดับอยู่บีทั่วลาราလူတွေရဲ့ခန္ဓာတဲ့ရောက်လာတဲ့အခါမှာကင်ဆာယောဂအဆုတ်ယောဂကြောက်ကလိုမျိုးယောဂကြီးတွေကိုဖြစ်စေနိုင်တာမို့အန်ဒီကြီးမားလာပါတယ်ဒီချက်ဟာနိုင်ငံတကာမှာကျင့်သုံးနေတဲ့ 3R ထဲမှာမပါဝင်ပါဘူးဒါပေမဲ့လူတွေရဲ့အသက်အန္တရာယ်နဲ့နှိကနေတဲ့အတွက်ကြောင့် 3R အချက်တွေကိုထိမ့်သိမ်းကာကွယ်မှုထက်ပိုမိုဂရုပြုသင့်ကြပါတယ်ဒါကြောင့်ဘာပဲလုပ်လို့ကဘာနဲ့တန်းတူစဉ်းစားလုပ်ကိုင်ကြရတဲ့နေရာမှာကိုတိုင်းပြည်ကိုဒေသအခြေအနေပေါ်မှာမူတည်ပြီးပြည်သူလူထုအတွက်လိုအပ်တဲ့ကျန်းမာရေးအချက်အလက်တွေကိုထပ်ဖြည့်လုပ်ကိုင်ဆောင်ရွက်ပေးသွားရင်းကမ္ဘာကြီးရဲ့သဘာဝပတ်ဝန်းကျင်အလှတွေကိုထိမ့်သိမ်းကောက်ွယ်ဝိုင်းဝန်းပြုပြင်လိုတဲ့စိတ်ကလေးတွေမွေးမြူနိုင်ကြပါစေ။တောတန့်ရှင်မိတ်ဆွေများရှင်။ဖျားသခင်ဖန်ဆင်းထားတဲ့သဘာဝပတ်ဝန်းကျင်အခြေအနေတွေဟာတန့်ရှင်စင်ကြယ်ပြီးတော့လှပနေတဲ့အတွက်ဂုဏ်ယူအံ့ဩဖွယ်ဖြစ်ပါတယ်။ဒါပေမဲ့လူတွေကြောင့်ညဉ့်ဉန်းမှုတွေဖြစ်ခဲ့ရပါတယ်။ကမ္ဘာကြီးပြည်မဆင်းရဲညဉ့်ဉန်းမှုမဖြစ်အောင်ကာကွယ်ကြရပါမယ်ဒီလိုကဘာကြီးပြည်မဆင်းရဲညဉ့်ဉန်းမှုဖြစ်အောင်လှုပ်ဆောင်နေတဲ့လူတွေထဲမှာလည်းသင်ဒါမှမဟုတ်ကျမတူဦးတယောက်မှမပါရှိအောင်တတိနဲ့ရှင်ပြီးအတိတရားနဲ့ပတ်ဝန်းကျင်ကိုစောင့်ရှောက်ကာကွယ်ယုံနာမကဘူးပြောင်းလဲနေတဲ့ပတ်ဝန်းကျင်အခြေအနေကိုလည်းဝိုင်းဝန်းပြုပြင်နိုင်အောင်စူးစမ်းကြပါစို့နော်တောတန့်ရှင်မိတ်ဆွေပေါင်းရွှေလန်းချမ်းမြေကြပါစေရှင်AWR မျော်လင့်ချင်းအတန်သောတာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3913018လိုင်းခွဲနံပါတ် 119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသောတာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့စာဖတ်သူကန္တဖြစ်ပါတယ်သောတာရှင်များခင်ဗျာစာဖတ်သူကန္တကနေကျွန်တော်လာမျိုးဝင်မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီကဏ္ဍမှာတော့ဖရာသခင်ရဲ့တန်ရှင်သောဝိညာဉ်တော်တိုက်တွန်းနိုးဆော်မှုကြောင့်ရေးသားပြုစုကြတဲ့စာရေးဆရာကြီးများရဲ့စာအုပ်စာပေများကနေရွေးယူကောက်နှုတ်ဖော်ပြခြင်းဖြစ်ပါတယ်ဒီကနေ့မှာတော့စာရေးဆရာကြီးမတ်ခ်ဖန်လီရေးသားပြုစုတဲ့မမေ့အပ်တော်နေ့ဆိုတဲ့စာအုပ်ကနေကောက်နှုတ်ထားတာဖြစ်ပါတယ်သောတာရှင်များခင်ဗျာဒီဥပုံနေအကြောင်းနဲ့ပတ်သက်လို့ရှမသဲခရစ်ဝင်ခန်းကြီး24အငယ်20မှာသခင်ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်များကိုလောကတိုင်းလွန်မြောက်ပြီးတဲ့နောက်အနှစ်40ဆက်လက်စောင့်ထင်းရမယ်အကြောင်းဖော်ပြထားပါတယ်
နောက်တမန်တော်ဝုဒ္ဓခန်းကြီး73အငယ်40နေ့ကနေ44မှာတမန်တော်ရှင်ဘောလူကတမျိုးလုံးကုန်မတက်ဥပုံနေ့ကိုစောင့်ထင်းဖို့တုံသင်ခဲ့ကြောင်းလဲဖတ်ရှုရပါတယ်ဗျာဒိကျန်ခန်းကြီး1အငယ်10မှာတော့ဖရာသခင်နေ့တစ်နေ့ရှိတယ်ဆိုတာပေါ်ပြထားပါတယ်ရှင်လူကခရစ်ဝင်ခန်းကြီး6အငယ်5မှာလဲဥပုံနေ့ဟာဖရာသခင်နေ့ဖြစ်တဲ့ကြောင်းကိုဆက်လက်ပေါ်ပြထားသလိုရှင်မကုခရစ်ဝင်ခန်းကြီး1အငယ်29 28နဲ့ရှင်မသဲခရစ်ဝင်ခန်းကြီး7အငယ်8တို့မှာလဲဒီအကြောင်းအရာများကိုပဲဖတ်ရှုရပါတယ်ခရစ်ယာန်တော်တော်များများမေးကြပါတယ်ဘသူကဥပုံနေ့ကိုပြောင်းလဲလိုက်ပါသလဲတဲ့ဖရာသခင်ကတော့မပြောင်းလဲတဲ့အကြောင်းမာလခိအနာဂတိကျမ်းအခန်းကြီး3အငယ်6မှာတွေ့ရပါတယ်ဖရာသခင်ဘလို့ပြောသလဲဆိုတော့ငါသည်ထာဝရဖရာဖြစ်ပြောင်းလဲခြင်းမရှိတဖန်ကျမ်းစာကိုကြည့်ပြီးတော့သခင်ယေရှုခရစ်ကဥပုံနေ့ကိုမပြောင်းလဲကြောင်းလဲတွေ့ရပါတယ်ဟေဘရဲဩဝါဒစာအခန်းကြီး73အငယ်8မှာတော့ယေရှုခရစ်သည်မနေ့ယနေ့နောင်ကာလအစဉ်မပြောင်းမလဲနေတော်မူ၏သခင်ယေရှုခရစ်တုန်သင်မှုများအချိန်အတိုင်းတာအကန့်အသတ်မရှိပါဘူးယုံကြည်ခြင်းနဲ့ပတ်သက်လို့တုန်သင်ချက်များဟာလည်းထောက်စဉ်အမြဲတည်ပါတယ်။သခင်ယေရှုကအဖခမည်းတော်ရဲ့ပညာတရားနဲ့ပတ်သက်လို့နောက်ရှက်မယ်လည်းမဟုတ်ပါဘူး။သူ့ရဲ့တပည့်တော်များကိုလည်းပြောင်းလဲပေးနိုင်တဲ့အာဏာကိုလည်းအနှင်းမှလည်းမဟုတ်ပါဘူး။ယောမအာဏာပိုင်များကိုရှင်ပေတုဘယ်လိုပြောသလဲဆိုတော့တမန်တော်ဝုဒ္ဓခန်းကြီး9အငယ်29မှာပေတုနဲ့အခြားသောတမန်တော်တို့ကလည်းလူ့စကားတဲ့ဖိယသခင်စကားကိုနားထောင်သင့်ပါ၏။ဒါကြောင့်မို့မိကုံကတော့ဖရာသခင်ဥပုံနေ့ကိုမပြောင်းလဲဘူးဆိုရင်သခင်ယေရှုခရစ်ကလည်းမပြောင်းပါဘူး။တပည့်တော်များကလည်းမပြောင်းလဲနိုင်ပါဘူး။ဒါဆိုရင်ဘသူကဥပုံနေ့ကိုပြောင်းလဲလိုက်ပါသလဲ။ဗေဒကျမ်းအခန်းကြီး73မှာကတော့ပင်လယ်ပြင်မှာထွက်ပေါ်လာတဲ့သားရဲတစ်ကောင်အကြောင်းဖတ်ရှုရပါလိမ့်မယ်။ဒီသားရဲဟာခရစ်တော်ကိုစန့်ကျင်ဘက်ပြုတယ်လို့သိရပါတယ်။ကမ္ဘာသားအလုံးကသားရဲလက်စားမှုနောက်ကိုလိုက်လျှောက်ကြပါတယ်။ဗေဒကျမ်းအခန်းကြီး73မှာစိတ်ဝင်စားဖွယ်ရာကောင်းတဲ့ပုံဖော်မှုကိုလည်းတွေ့ရပါတယ်။အငယ်1မှာပင်လယ်နားသဲပေါ်မှာငါရရွတ်သားရဲတကောင်သည်ခေါင်း9လုံးဂျိုး10ချောင်းနေတကွဂျိုးပေါ်၌တရဖူး10စုကိုစောင်းလျက်ခေါင်းပေါ်၌၎င်းဖျားသခင်အသေးတော်ကိုရှုတ်ချသောနာမရှိလျက်ပင်လယ်တဲကတက်တီကို၎င်းမြင်ရ၏။ကျမ်းစာမှာပါတဲ့သားရဲဆိုတာဘရင်တစုသို့မဟုတ်နိုင်ငံတစ်ခုကိုဆိုလိုတာတွေ့ရပါတယ်။ဒန်ယေလအနာဂတိကျမ်းအခန်းကြီး9အငယ်18နဲ့23မှာလဲဖော်ပြထားတာတွေ့ရပါတယ်။ဗျာဒိကျမ်းအခန်းကြီး18အငယ်15မှာကတော့နိုင်ငံရေးအာဏာပိုင်၊ဘာသာရေးအာဏာပိုင်ဒါမှမဟုတ်နိုင်ငံလို့ဖော်ပြတာတွေ့ရပါတယ်။ဒီသားရဲဟာပင်လယ်ကနေထွက်ပေါ်လာမယ်။ဒီပင်လယ်ဟာလူသားများသို့မဟုတ်နိုင်ငံများကိုပုံဆောင်ထားတာတွေ့ရပါတယ်။ထွက်ပေါ်လာတဲ့အာဏာပိုင်ဟာဖျားသခင်အသေးတော်ကိုရှုတ်ချတဲ့နာမရှိ၏ကျမ်းစာတော်အရဖျားသခင်နာမတော်ကိုကျိန်စေခြင်းဆိုတာကတော့လော်ကီအာနာပိုင်သို့မဟုတ်လူသားတူကဖျားသခင်ရပိုင်ခွင့်အထူးအခွင့်အရေးကိုအသွင်ဆောင်တဲ့သဘောဖြစ်ပါတယ်ဒါတော့ရှင်မသက်ခရစ်ဝင်ခန်းကြီး7အငယ်31မှာဖော်ပြထားပါတယ်တော်ရရှင်တို့ခင်ဗျာဖျားသခင်နာမတော်ကိုကျိန်စေခြင်းတရက်ကတော့ဖျားသခင်လက်ညှိုးတော်ဖြင့်ရေးသားထားတဲ့ပညာတော်ကိုပြောင်းလဲတဲ့အာနာရှိကြောင်းပြောဆိုခြင်းပါပဲအကြောင်းကတော့ဖျားသခင်ပညာတော်ကိုပြောင်းလဲနိုင်တဲ့အာဏာရှိတယ်လို့လော်ကီအာဏာပိုင်ကပြောမယ်ဆိုရင်ထိုသူဟာပညာတော်ကိုပေးတဲ့အာဏာတဲ့ကြီးမြတ်ကြောင်းကိုဆိုလိုခြင်းဖြစ်ပါတယ်။ဖျားသခင်ပညာတော်ဟာသူ့ရဲ့အစိုးရတော်မူတဲ့ထာဝရဘုရားရဲ့အုံမြင့်ဖြစ်ခဲ့မယ်ဆိုရင်သူ့ရဲ့ပညာတော်ကိုပြောင်းလဲဖို့ကြိုးစားရင်ဒီကြိုးပမ်းချက်ကပညာတော်ကိုပေးတဲ့သူအားတိုက်ခိုက်ရာရောက်ပါလိမ့်မယ်။ဖျားသခင်ပညာတော်ကိုပြောင်းလဲတဲ့သူဟာဖျားသခင်တဲ့ကြည်မြတ်ကြောင်သူ့ကိုယ်သူပြုလုပ်ခြင်းပဲမဟုတ်ပါလားဒီလောက်ရဟာဖျားသခင်နာမတော်ကိုကျိန်ဆဲတဲ့သူဖြစ်ပါတယ်ဗျာဒိကျမ်းခန်းကြီး73အငယ်နှစ်မှာဒီပုံဆောင်မှုကိုဖတ်ရပါလိမ့်မယ်ထို့သောငါမြင်သောသားရဲ့သည်ကြက်တင်နေတူ၏သူ၏ခြေသည်ဝဲဝံခြေကဲ့သို့ဖြစ်၏သူ၏နှုတ်သည်လည်းခြင်သေးနှုတ်ကဲ့သို့ဖြစ်၏ငကားသည်မိမိတကိုးနှင့်မိမိပလင်တော်ကို၎င်းကြီးစွာသောအာနာဇက်ကို၎င်းသားရဲ့၌အပ်ပေ၏တော်ရရှင်တို့ခင်ဗျာအနာဂတ်မှာဘာတွေဖြစ်လာအောင်လဲဆိုတာကိုသိနိုင်ဖို့ရန်အတွက်ချင်းသေးကြသေးငကားအကြောင်းကိုလေ့လာဖို့အထူးအရေးကြီးပါတယ်ဒီဆက်ကြဝဠာမှာဝုပြုခြင်းနဲ့ပတ်သက်လို့အကောင်းဆိုးတိုက်ပွဲအကြောင်းကိုလည်းနားလည်ဖို့လိုပါတယ်ဖျားသခင်ပညာတော်နဲ့ပတ်သက်ပါတယ်ဝုပြုကိုးကွယ်ခြင်းနဲ့ပတ်သက်လို့ဒီဥပုံနေ့ဟာအချက်ချာဖြစ်နေပါတယ်ဗျာဒိကျမ်းကိုနားလည်ဖို့ပထမဆုံးဒန်ယေလကျမ်းကိုနားလည်ဖို့လည်းလိုအပ်ပါတယ်ဒန်ယေလကျမ်းအနာဂတ်အကြောင်းအရာများဟာဗျာဒိကျမ်းအနာဂတ်အကြောင်းအရာများနဲ့ဆက်နွယ်နေပါတယ်။ဗျာဒိကျမ်းအခန်းကြီး9ကိုကြည့်တဲ့အခါမှာဗျာဒိကျမ်းအခန်းကြီး73မှာဖော်ပြတဲ့ပုံဆောင်မှုနဲ့တူညီလက်ရှိပါတယ်။
ချင်းသေးဝဲဝွန်ကြသည့်ငကားတို့ပုံဆောင်မှုဟာဒိုင်းလက်ချမ်းပုံဖော်မှုအဓိပ္ပာယ်နဲ့လဲတူညီနေပါတယ်ဗျာဒိတ်ချမ်းအခန်းကြီး9မှာရာစုနှစ်အစောပိုင်းတုန်းကကြီးစိုးလာမဲ့အင်အားစုကိုဖော်ပြခဲ့ပါတယ်ဒီအင်အားဟာအသင်းတော်နဲ့နိုင်ငံတော်ကိုပေါင်းစည်းမှုပြုသွားပါလိမ့်မယ်ဒီဘာသာရေးအင်အားဟာဖျားသခင်ရဲ့တကူအာနာကိုလူသွားပါလိမ့်မယ်ဖျားသခင်ရဲ့ပညာတော်ကိုပြောင်းလဲတဲ့အာနာရှိချောင်းကိုဒီဘာသာရေးအင်အားအခိုင်မာဆိုပါတယ်ဒါကြောင့်ဒီအင်အားကဘသူပါလဲဒီအင်အားကဘယ်ကနေထွက်ပေါ်လာပါသလဲဒီအင်အားကဘာတွေလုပ်ခဲ့သလဲဆိုတာကိုဖော်ထုတ်ကြရမှာဖြစ်ပါတယ်တော်တာရှင်တို့ခင်ဗျာကျမ်းစာမှာဖော်ပြထားတဲ့အနာဂတ်ဟောကြားချက်များကိုလေ့လာပြီးတော့ဖျားသခင်ရဲ့ပညာတော်ကိုပြောင်းလဲဖို့ကြိုးစားမဲ့ဒီအင်အားဟာဘယ်သူဘဝဖြစ်ပါသလဲတမိုင်းစာမျက်နှာကိုလှန်လောပြီးတော့ဒီအင်အားကဖျားသခင်ဥပုံတွေကိုပြောင်းလဲတဲ့သူ့ရဲ့အာဏာအကြောင်းကိုကိုယ်တိုင်ဖော်ပြထားတာတွေ့ရပါတယ်တောတာရှင်တို့ခင်ဗျာတောတာရှင်တို့ရဲ့အသက်တာမှာပထမအဆုံးအချိန်ဖျားသခင်ဥပုံတွေဟာဘလောက်အရေးကြီးလဲဆိုတာသိရှိဖို့လိုအပ်ပါတယ်ခရိယန်အသင်းတော်တွင်းကိုတင်းငင်းနေနေဝုပြုကိုးကွယ်မှုဘလို့ဝင်ရောက်လာခဲ့သလဲဆိုတာကိုနားလည်သဘောပေါက်ဖို့လိုပါတယ်ဒီပြောင်းလဲမှုရဲ့အစအကြောင်းကိုပြောဖက်ကြီးဒန်ရီလာသူ့ရဲ့အိမ်မက်မှာဖော်ပြထားတာတွေ့ရပါတယ်ညတညပြောဖက်ကြီးဒန်ရီလာအိမ်နေစဉ်မှာအိမ်မက်တစ်ခုမြင်မက်ခဲ့ပါတယ်ကျန်းစာရဲ့ဖော်ပြချက်ကအိမ်မက်ဟာဒန်ရီလာခန်းကြီးခုနှစ်အငယ်1နဲ့3မှာငါဒန်ရီလာသည်ညအခါအာယုံပြု၍မိုးကောင်းကင်လေးမျက်နှာ၌လေတို့သည်မဟာသမုဒ္ဒရာပေါ်မှာအချင်းချင်းတိုက်ကြလင်တဒံအချင်းမတူသောတာရဲလေးကောင်တို့သည်သမုဒ္ဒရာတွေကထွက်လာကြ၏တယောက်ကျန်းစာမှာဗျာဒိတ်ဖော်ပြတဲ့တာရဲဟာဘာကိုပုံဆောင်ပါသလဲပုံဆောင်ချက်ကိုတော့ဒိုင်လခန်းကြီးခုနှစ်အငယ်18မှာဤသားရဲလေးကောင်တို့သည်မြေကြီးပေါ်မှာပေါ်လက်တန့်သောနိုင်ငံလေးပါးဖြစ်၏ထိုသူကလည်းသရုတ်ထသားရဲသည်မြေကြီးပေါ်မှာအခြားသောနိုင်ငံရှိသမျှတို့ထက်ထူးခြားသောသရုတ်ထနိုင်ငံဖြစ်၏ဤသားရဲလေးကောင်တို့ဟာနိုင်ငံလေးပါးဖြစ်တယ်ဆိုတော့ကျွန်တော်ဖော်ပြခဲ့ပြီးပါပြီဒီနိုင်ငံလေးပါးတို့ဟာဒိုင်လခေလက်ထက်မှာခေဆက်ဆက်တို့ကဘာကိုလွှမ်းမိုးအုပ်ချုပ်သွားခဲ့တဲ့နိုင်ငံများဖြစ်ပါတယ်ဒိုင်လခန်းကြီးခုနှစ်မှာဒီကဘာကြီးကိုလွှမ်းမိုးအုပ်ချုပ်သွားမယ်အင်ပါယာ၄ပါးဟာတာရဲဖြစ်ပုံဆောင်ထားတာတွေ့ရပါတယ်ဒိုင်လခန်းကြီးနှစ်မှာလဲဒီအင်ပါယာတွေကိုရုတ်တုရဲ့တတုအစိတ်ပိုင်းအဖြစ်တန်ဖိုးနဲ့အင်အားမှုတောင့်တင်းမှုကိုဖော်ပြထားတာတွေ့ရပါတယ်ဒါကတော့နေပုခနေစာမင်းကြီးမြင်မက်ခဲ့တဲ့အိမ်မက်မှာဖော်ပြထားတာပါသူ့ရဲ့အိမ်မက်မှာတော့ရုတ်တုကြီးရဲ့ဥကောင်းကရွှေရင်ပနဲ့လက်မှာတော့ငွေဝမ်ပိုင်းနဲ့ပေါင်မှာကတော့ကြေးဝါခြေသလုံးညဖက်ကတော့တန်နဲ့ခြေဘွားနဲ့ဖမိုးမှာတော့တန်တစ်ပိုင်းတရွတ်တစ်ပိုင်းဖြစ်နေတာတွေ့ရပါတယ်ဒီကြီးမားတဲ့ရုပ်ထုကြီးရဲ့တတ္တု၄မျိုးအကြောင်းကိုအတိတ်ပဲဘလို့ရှိသလဲဆိုတာခံမှန်းဖို့မလိုပါဘူးဒန်ယီလာကနေပုခနေစာမင်းကြီးကိုအတိတ်ပဲရှင်းပြတော်မူပါတယ်ကိုရောရဲ့နိုင်ငံဟာရုပ်ထုရဲ့ရွှေဥကောင်းပိုင်းဖြစ်ပါတယ်တဲ့ကိုရောနောက်မှာတော့ကိုရောနိုင်ငံလောက်မမြတ်တဲ့နိုင်ငံတစ်ခုကတည်ထောင်ပါလိမ့်မယ်အဲ့တော့မြေကြီးတစ်ပြင်လုံးကိုအုပ်စိုးတဲ့ကျေးဝါနိုင်ငံဖြစ်တဲ့တတိယနိုင်ငံတည်ထောင်ပါလိမ့်မယ်။သရုတ်ထနိုင်ငံတော့တန်ကဲ့သို့ခိုင်မာတဲ့နိုင်ငံဖြစ်လိမ့်မယ်လို့ဒိုင်းလာအခန်းကြီးနှစ်အငယ်38ကနေ40မှာဖော်ပြထားတာတွေ့ရပါတယ်။ဘာဖြစ်လို့နိုင်ငံကြီးကပထမဦးဆုံးသောနိုင်ငံကြီး၄နိုင်ငံထဲမှာဒိုင်းလာတိုက်ရိုက်ဖော်ပြထားတာတွေ့ရသလိုဘာဖြစ်လို့နိုင်ငံကိုဖြိုချမဲ့နိုင်ငံတော့မေဒီပရေသီမီဒီယာနဲ့ပါရှာဖြစ်ပါတယ်။မေဒီပရေသီနိုင်ငံဖြိုချမဲ့နိုင်ငံတော့ဟီလတဂရိနိုင်ငံဖြစ်ပါတယ်အဲ့ဒီနောက်သရုတ်ထနိုင်ငံဖြစ်တဲ့ရောမနိုင်ငံအုပ်စုသွားတာဖြစ်ပါတယ်ရုတ်တူရဲ့ခြေဘွားခြေဗမိုးတို့ကတော့တန်နဲ့တိရရောတဲ့အတွက်ကြောင့်ဥရောပတိုက်ကွဲပြားတဲ့နိုင်ငံဖြစ်လာမယ့်အကြောင်းကိုဖော်ညွှန်းထားတာပါတော်တာရှင်တို့ခင်ဗျာကျွန်တော်ဥပုံနေ့ပြောင်းလဲဖို့ဖြစ်ပေါ်လာမယ့်သမိုင်းရဲ့အစပါပဲကျွန်တော်တို့ဗျာဒိတ်ကျမ်းအခန်းကြီးနှစ်ကိုလေ့လာပြီးတဲ့အခါမှာဗျာဒိတ်ကျမ်းအခန်းကြီးခုနှစ်ကိုဆက်ပြီးတော့လေ့လာကြရင်ဒီဥပုံနေ့ရဲ့ပြောင်းလဲမှုသမိုင်းစဉ်ကိုနောက်ကျောင်းကောက်မိမှာဖြစ်ပါတယ်အတူတကွာလေ့လာနိုင်အောင်ဒီကဏ္ဍကနေတော်တာရှင်တို့ဖိတ်ခေါ်ပါတယ်မြန်မာမျောလင်းချင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အပြင်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တည်ကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာ
ကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေတင်တို့အသီးသီးပေါ်မှာကျွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်သုံးလုံးချပေးပါစေရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာတော်တရှိမိတ်ဆွေများရှင် AWR မြှလင့်ချင်းအတံမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မြှလင့်ချင်းအတံစာတိုက်တက်တာအမှ683သို့မဟုတ်989ဘဟုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်ဖုန်းနဲ့ဆက်သွယ်လိုပါက3013090 3015ရှိလိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါကဝက်ဘ်ဆိုဒ်လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။ဗျာဒိတ်တော်စပေးစာယူဌာနမှအောက်ပါတင်နန်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာ။တင်နန်းများမှာစိတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှားဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါれခင်ဗျာသင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါれဖြည့်ဆို့ပြီးတဲ့သူတိုင်းဂုံပြုလွှာချီးမြှင့်ပေးမှာဖြစ်ပါれရှင်ဗျာဒိတ်တော်တန်စာပြီးစာယူဌာနသို့ဆက်သွယ်လိုပါကဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေ။ကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ။ဂျေဇုတင်ပါရယ်ခင်ဗျာ။